ငလင်းရှစ်ကြိမ်လှုပ်ခတ်ခဲ့ပန်းတပွင့်တောင်ရှိရဆာဦးများထိခိုက်ခဲ့တော့လဲဖူးချင်းရေလောင်းကံမထိခိုက်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကြိုက်ကြီးမြို့နယ်မှာ၃ရက်သာအတွင်းငလင်းလှုပ်ခတ်တက်ရောက်မှု၈ကြိမ်ကြုံတွေ့ခဲ့ရပြီးပန်းတပွင့်တောင်ရှိသာသနိကဆောင်းတွေထိခိုက်ခဲ့ပေမဲ့ရန်ကုန်မြို့ကိုရေပေးဝေဘူးတဲ့ဖူးချင်းရေလောင်းကံထိခိုက်ပျက်စီးမှုမရှိဘူးလို့ကြိုက်ကြီးမြို့နယ်ဒေသခံတွေထံမှသိရပါရယ်။စတင်ပေါင်းလာ23ရက်မှတိုက်ကြီးမြို့နယ်မှာညနေ6နာရီစတင်လှုပ်ခဲရာတညာလုံး6ကြိမ်စတင်ပေါင်းလာ24ရက်မှညနေဆောင်မှတကြိမ်စတင်ပေါင်းလာ25ရက်မှမနက်ပိုင်းမှတကြိမ်စုစုပေါင်း8ကြိမ်လှုပ်ခတ်ခဲ့တယ်လို့ဆိုပါတယ်တိုက်ကြီးမြို့နယ်မှာငလင်းလှုပ်ခတ်တရမှုတွေဖြစ်ပွားခဲ့ပုံနဲ့ထိခိုက်ပျက်စီးမှုအခြေအနေကိုတိုက်ကြီးမြို့နယ်မှာနေထိုင်တဲ့ဒေသခံတဦးမှအခုလိုပြောပြထားပါတယ်ဒီနေ့ကနေဟာပေါ့6နိုင်မထိုးငယ်လောက်ထိရလှုပ်တဲ့အလှုပ်ကတညာလုံးတိုင်းတာဆိုလို့ရှိရင်6ကျင်းလောက်တယ်။တနင်္ဂနွေမှာတစ်ချိန်လေ။တစ်ချိန်။ဒီမနေ့မှာတစ်ချိန်။ခူးကြီးကရအနေထားသမီးရဲ့သူကလည်းဟိုညီသားတမန်ဆိုပေမဲ့သူကအောက်ထဲကိုနှိုက်ထားတာကြီးတော်တော်သိချာလှုပ်ထားတာကြီးလေ။ဂျပန်နည်းပညာလေးပေါ့။ဆန်ကောဆက်တယ်ကောဆက်တယ်သူအဲ့ဆာယူဟိုဖြစ်တဲ့နေတွေကနီးဒါမှဖန်ကတော့ဖုံးဆက်တယ်ကျွန်တော်တို့သွားတယ်တဲ့အာလိုက်ဆက်တယ်ဘာမှတော့ရှင်နေကြောင်းလက်ချက်တော့မရှိဘူးညဆရာတော်တရားကိုနားလိုက်တော့ဆရာတော်ကဟိုဟာနီးဘာလဲဆရာတော်ကဟိုသိန်း300တဲ့အဲ့လောက်ကုန်ကြောင်းသွားတယ်ညနေချက်တွေလည်းပြုတ်ကြတယ်နီးအာသိန်း300ဆိုတာအခုသိန်း300မဟုတ်ဘူးတဲ့ဟိုတော့ကသိန်း300ကိုဥစဉ်တော့900 600လောက်လို့ရှိမှာပေါ့။ကျောင်းကခဏရင်အားတော့ရှိတယ်ဒါပေမဲ့အဲမျက်နှာချက်ပဲကျောက်ရတယ်။ကျန်တဲ့စာအုပ်ပိုင်းကတော့ဘာမှပြဿနာမရှိဘူး။မျက်နှာချက်ကတော့သူတို့ကနည်းနည်းဟိုချိတ်ထားအတန်ကျိုးနဲ့ချိတ်ထားတာမျိုးဆိုတော့အခလေးတွေမနေ့ကတော့အားအရည်ပဲသေးချာငလင်းတုပ်ကြီးလို့ဆိုတာနဲ့ဘလူးဘလူးလုံးရမယ်။ဒီလိုလုံးရမယ်သူတို့လည်းငလင်းနဲ့ပတ်သက်လို့သူတို့သင်ထားတာရှိတယ်လေ။အဲသင်ငန်းတော့ကျန်လန်ပြီးတော့မှသင်မိတာတိုက်ကြီးမျိုးမှာငလင်းလှောက်ခတ်မှုဇက်တိုက်ကြုံတွေ့နေရတဲ့အတွက်စီပင်သားရမှာဖူးကြီးရေလောင်းတမန်ကိုစစ်ဆေးခဲ့ရာထိခိုက်ပျက်စီးမှုမရှိခဲ့ဘူးလို့ဆိုပါတယ်။ဖူးကြီးရေလောင်းတမန်ထိခိုက်ပျက်စီးမှုမရှိပေမဲ့ပန်းတပွင့်တောင်ရှိသာသနိကအစာအုပ်တွေထိခိုက်ပျက်စီးခဲ့ပြီးရခင်တန်ဖိုးကျက်300ခန့်အစာအုပ်များထိခိုက်ပျက်စီးခဲ့ရတယ်လို့ပန်းတပွင့်တောင်မှသိရပါတယ်။ဒေတာခန့်တွေအနေနဲ့နောက်ဆက်သွဲငလင်းတွေထပ်မံလှုပ်ခတ်မှာစိုးရိမ်မှုရှိကြပြီးတိုက်ကြီးမြို့နယ်ရှိကျောင်းတွေမှာခလေးငယ်တွေကိုငလင်းနဲ့ပတ်သက်လို့ဇက်တိုက်လေ့ကျင့်ပေးတာတွေနေ့စဉ်ဆောင်ရွက်ပေးလျက်ရှိတယ်လို့တိုက်ကြီးမြို့နယ်ရှိကျောင်းဆရာမတအူးထံမှသိရပါတယ်ရှင်။